chamao ni thai sa tao yong ne long lao bi tin la di ta po chamao si de ni lan shi de le long lao de khon wa ne ko gan soa ri twa vitamin c na vitamin b osu chou cha paung sat paung win lo ni ya tai twa po chamao si de anavon c 2020 ရွေးကောက်ပွဲအတွက်မဲပေးခွင့်ရှိသူမဲဆန္ဒစည်းရင်တွေကတော့ထွက်လာပါပြီ။မဲဆန္ဒတွေကိုသက်ဆိုင်ရာမြို့နယ်ရွေးကောက်ပွဲကော်မရှင်တွေကစနေနေ့ဇူလိုင်လ25ရက်နေ့နနက်9နာရီဝန်းကျင်အချိန်ကနေပြီးတော့သက်ဆိုင်ရာရက်ွက်အုပ်ချုပ်ရေးမှူးရုံးနဲ့ဓမ္မရုံတို့မှာကြေညာထားပါတယ်။မဲပေးမဲ့မဲဆန္ဒရှင်ပြည်သူတွေအနေနဲ့မိမိတို့အမည်မပုံတဲ့အမှတ်မိဘအမည်တို့ကိုတိုက်ဆိုင်စစ်ဆေးဖို့လိုအပ်ပါတယ်။ဒီအိမ်အကြောင်းရွှေ့ကြောင့်မဲဆန္ဒထိုက်တယ်လို့ရှိရင်သက်ဆိုင်ရာကိုယ်ကရှင်နေနေပေါ့လေမိမိမဲပေးနိုင်ခွင့်ရှိတဲ့နေရာမှာမိမိအမည်စင်ပါမပါဘာရောက်ကြည့်ရှုဖို့လိုအပ်ပါတယ်အဲ့တော့မိမိအမည်စင်ပါတဲ့ပါရင်မပါဘူးဆိုလို့ရှိတော့သက်ဆိုင်ရာရွက်ွက်ကြည့်အောင်ဆိုလို့ပါဆက်ဖို့လိုပါကော်မရှင်နေနေကတော့2019ခုနှစ်မှာအခြေခံမဲဆန္ဒရှင်တွေရဲ့စီးရင်တွေကိုပြုစုခဲ့ပြီးလှဆင်ပြင်ဆင်ခြင်းဖြစ်ဆက်ခြင်းနဲ့ပယ်ဖျက်ခြင်းတွေကိုလှုပ်ဆောင်ခဲ့တယ်လို့ဆိုပါတယ်မဲဆန္ဒရှင်ပြည်သူတွေအနေနဲ့မဲဆင်းနေမှာကိုယ့်ရဲ့အမည်ပါမပါမပါဝင်တဲ့သူများပါဝင်နေရင်မဲဆင်းပါချက်လက်များမှားနေရင်ဆလေးရဲ့အတွင်းကန့်ကွက်တောင်းဆိုနိုင်တယ်လို့ဆိုပါတယ်ကိုယ့်ရဲ့နာမည်ဆင်းမှာမပါရင်ပုံစံ၃မှာဖြစ်ဆက်ပြီးတောင်းဆိုနိုင်ပါတယ်မပါဝင်တဲ့သူတွေပါဝင်နေရင်ပုံစံ၄နဲ့ကန့်ကွက်ရမှာဖြစ်တယ်လို့မဲဆင်းမှာချက်လက်တွေမှားနေရင်ပုံစံ၄ခါနဲ့ပြင်ဆင်လာတင်သွင်းရမှာပဲဖြစ်ပါတယ်ပုံစံဖောင်တွေကိုတော့ရက်ွက်ကြေးရရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲရုံးတွေမှာအခမဲ့ရယူနိုင်ပြီးဖောင်ဖြည့်ပြီးကော်မရှင်အဖွဲ့ခွဲရုံးယာရှိကိုတွားရောက်ပေးရရမှာပဲဖြစ်ပါတယ်ရက်ွက်အုပ်ချုပ်ရေးမှူးရုံးတိုင်းမှာရွေးကောက်ပွဲကော်မရှင်ယာရှိတူးစီကိုတွဲထားပါတယ်ပြင်ဆင်ချက်တွေပြီးရင်ကော်မရှင်အနေနဲ့မဲဆန္ဒရှင်စင်အစ်စ်တွေကို2020ပြည့်နှစ်အော်တိုဘလအတွင်းမှာကတ်ထားပေးမှာပဲဖြစ်ပါတယ်2020အထွေထွေရွေးကောက်ပွဲကိုလာမယ့်နိုဝင်ဘာလ10ရက်နေ့မှာကျင်းပမှာဖြစ်ပါတယ်။ရောင်းတိုင်းဒေသကြီးအတွင်းမှာတော့ဆန္ဒမဲပေးခွင့်ရှိသူမဲဆန္ဒရှင်စင်းဟာ2015ခုနှစ်ရွေးကောက်ပွဲတက်စာရင်လူရေ6သိန်းကျော်မြင့်တက်လာတယ်လို့သိရှိရပါတယ်။ရောင်းတိုင်းဒေသကြီးအတွင်းမဲယုံပေါင်း6000လိပါခန့်ထရှိသွားမယ်လို့သိရှိရပါတယ်။